လက်နက်ကင်ပြိပခါတွေဖြစ်ပွားလာတဲ့အချိန်မှာအပြစ်မဲ့တဲ့အယက်သားပြည်သူတွေထိခိုက်နစ်နာဆုံးရှုံးရစမြဲပါအယက်သားပြည်သူတွေထဲမှာမှအထူးသဖြင့်အမျိုးသမီးတွေကလေးတွေကပုံမှုပြီးတော့စစ်ပွဲရဲ့အနှိဋ္ဌာယုံနေအခွင့်အရေးချိုးဖောက်မှုတွေနဲ့အကြမ်းဖက်မှုတွေကိုပုံမှုရင်ဆိုင်ရပါတယ်လက်နက်ကင်ပြိပခါတွေမှာကလေးတွေကိုကာကွယ်စောင့်ရှောက်ဖို့လိုအပ်တယ်ဆိုတဲ့အချက်ကကမ္ဘာနိုင်ငံတီးတီးကမ္ဘာခေါင်းဆောင်တီးတီးကသဘောပေါက်လာခဲ့ကြပါတယ်။ဒါကြောင့်မလို့ကုလသမဂ္ဂရဲ့လုံခြုံရေးကောင်စီဆုံးဖြတ်ချက် 1612 ဆိုတဲ့ဆုံးဖြတ်ချက်ကိုချမှတ်ခဲ့ပါတယ်။အဲဒီဆုံးဖြတ်ချက်ရဆိုရင်တော့လက်နက်ကင်ပြည်ပကတွင်မှာရင်ဆိုင်ကြုံတွေ့နေရတဲ့ကလေးတွေပေါ်မှာအကြမ်းဖက်မှုတွေကိုကုလသမဂ္ဂရဲ့အထွေထွေအတွင်းမှုချုပ်ကစောင့်ကြည့်ဖို့ရယ်။ဒါနဲ့ပတ်သက်ပြီးတော့ကာကွယ်မှုတွေလှုပ်ဆောင်မှုရယ်။ဒါအပြင်ဒါမျိုးကလေးတွေပေါ်မှာစိုးဝတဲ့လူခွေချိုးဖောက်မှုတွေကလေးသူငယ်ခွေရေးချိုးဖောက်မှုတွေကိုတားဆီးကာကွယ်နိုင်မှုအတွက်ကျူးလွန်တဲ့သူတွေကိုအရေးယူဖို့အတွက်တာဝန်ပေးအပ်ခဲ့ပါတယ်ကလေးသူငယ်နဲ့ပတ်သက်ပြီးတော့စိုးဝလာတဲ့ခွေရေးချိုးဖောက်မှု6ခုကိုဖော်ပြထားပါတယ်နံပါတ်1ကတော့ကလေးတွေကိုစစ်ပွဲအတွင်းတတ်ဖြတ်မှုတွေခန္ဓာကိုယ်တွေထိကိုက်ပြီးတော့ပျက်စီးသွားအောင်လုံဆောင်ခြင်းအပိုင်းဖြစ်ပါတယ်နံပါတ်2ကတော့အရွယ်မရောက်သေးတဲ့ကလေးတွေကိုစစ်သားဖြစ်ကောက်ယူပြီးတော့စစ်မှုထမ်းစေခြင်းကစိုးရတဲ့ကလေးခွေချုပ်ဖောက်မှုနံပါတ်2ဖြစ်ပါတယ်နံပါတ်3ကတော့ကလေးတွေအတွက်မရှိမဖြစ်လိုအပ်တဲ့ဆေးရုံတွေကျောင်းတွေဓာတ်တွေကိုပိတ်မှတ်ထားပြီးရွေးချက်ရှိရှိနဲ့တိုက်ခိုက်မှုအပိုင်းဖြစ်ပါတယ်နံပါတ်4အချက်ကတော့ကလေးသူငယ်တွေကိုလိန်စော်ကားမှုအပါအဝင်လိန်မိုင်းဆိုင်ရာအကြမ်းဖက်မှုကျူးလွန်ခြင်းအပိုင်းဒါကလည်းစိုးရတဲ့အကြောင်းအရာတစ်ခုအနေနဲ့ဖော်ပြထားပါတယ်နောက်တစ်ခုကတော့လက်နက်ကင်ပြိပာကာလအတွင်းမှာကလေးတွေကိုအကြောင်းမျိုးမျိုးနဲ့ပြန်ပေးဆွဲဆိုတဲ့ abduction ဆိုတဲ့အကြောင်းအရာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကလေးတွေဒုက္ခရောက်နေတဲ့လက်နက်ကင်ပြိပခနဲ့ပတ်သက်တဲ့နေမြေတွင်းကိုလူသားချင်းစာနာမှုအကူအညီတွေပေးပို့မှုမရှိအောင်တားဆီးတာဖြတ်တောက်တာအနှောက်ယှက်ပေးတာဒါတွေအားလုံးကတကယ်ကိုစိုးဝလာတဲ့လက်နက်ကင်ပြိပခတွေမှာကလေးသူငယ်တွေကြုံတွေ့လိရှိတဲ့အခွင့်အရေးချုပ်ဖောက်မှုအမျိုးအစား6ခုလို့သတ်မှတ်ထားပါတယ်လက်နက်ကင်ပြိပခကာလကိုရောက်ရှိနေတဲ့အတွက်အကြမ်းဖက်စစ်ကောင်စီကိုဆန့်ကျင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲရွာလိုက်လှုပ်ဆောင်နေတဲ့ပြည်သူ့ကာကွယ်အဖွဲ့တွေမှာလည်းကလေးသူငယ်တွေကိုကာကွယ်ပေးဖို့လိုအပ်ပါတယ်အကြမ်းဖက်မှုမဖြစ်အောင်ကျွန်တော်တို့ပြင်ဆင်ဖို့လိုအပ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့2022ခုနှစ်မတ်လ15ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကနေလက်နက်ကင်ပြိပခအတွင်းမှာရှိတဲ့ကလေးတွေကိုကာကွယ်စောင့်ရှောက်ဖို့လမ်းညွှန်ချက်ဆိုပြီးတော့ကက်ပီတန်ကနေကျွန်တော်တို့ထုတ်ပြန်ခဲ့ပါတယ်အတည်ပြုခဲ့ပါတယ်ဒီထုတ်ပြန်ခဲ့တဲ့လမ်းညွှန်ချက်ရဲ့ရွေးချက်ကတော့လက်နက်ကင်ပြိပခအတွင်းမှာဖြစ်ပွားလိရှိတဲ့ဖြစ်ပွားတတ်တဲ့ကလေးသူငယ်တွေပေါ်မှာအကြမ်းဖက်မှုတွေကိုကာကွယ်တားဆီးနိုင်မှုဓာတ်တွေကိုကျွန်တော်တို့ထုတ်ပြန်တာဖြစ်ပါတယ်။အဲဒီတော့အဲဒီလုပ်ငန်းစဉ်မှာဘာပါလဲဆိုရင်တော့လက်နက်ကင်စစ်ပွဲအတွင်းမှာမိမိရဲ့တပ်ဖွဲ့တွေအတွင်းကလေးသူငယ်အခွင့်အရေးချိုးဖောက်မှုတွေရာဇဝတ်မှုကျူးလွန်မှုမရှိအောင်စောင့်ရှောက်မှုအပိုင်းပါဝင်ပါတယ်။ဒါအပြင်တကယ်လို့များချိုးဖောက်တယ်ဒါနဲ့ပတ်သက်ပြီးတော့ကျူးလွန်မှုတွေရှိလာလို့ရှိရင်စုံစမ်းဖော်ထုတ်ပြီးတော့စနစ်တကျမှတ်တမ်းတင်တဲ့လုပ်ငန်းစဉ်တွေပါပါလိမ့်မယ်။ဒါအပြင်တကယ်လို့ဒီကိစ္စတွေဖြစ်ပွားလာပြီဆိုလို့ရှိရင်တော့ဒါတွေကိုအမြန်ဆုံးတားဆီးနိုင်ဖို့ကျူးလွန်ခံရတဲ့သူတွေကိုအမြန်ဆုံးကျွန်တော်ကာကွယ်စောင့်ရှောက်နိုင်ဖို့အပြင်တမင်ရွယ်ချက်ရှိရှိနဲ့ကျူးလွန်တဲ့ကိစ္စမျိုးဖြစ်လာရင်ဒါကိုအရေးယူနိုင်ဖို့အတွက်နီးလန်းနေရှာတာတက်ဆိုင်ရာအဖွဲ့အစည်းအနေနဲ့ပူးပေါင်းလှုပ်ဆောင်တဲ့လုပ်ငန်းစဉ်ဒီပါဝင်ပါတယ်ခင်ဗျလက်နက်ကင်ပြိပခတွင်မှာရှိတဲ့ကလေးများနဲ့ပတ်သက်တဲ့မူဝါဒထဲမှာတာဝန်အပိုင်းယန္တရားအပိုင်းနှစ်ခုရှိပါတယ်တစ်ခုကတော့စောင့်ကြည့်ယန္တရား monitoring mechanism ဖြစ်ပါတယ်နောက်ထပ်တစ်ခုကတော့တိုင်ကြားမှုအစီခံမှုယန္တရား reporting mechanism ဖြစ်ပါတယ်အဲ့တော့စောင့်ကြည့်ယန္တရားဆိုတာတော့ကိုယ့်ရဲ့တရင်တက်ဖွဲ့ဒီစုဆောင်ရေးစခန်းတွေလေ့ကျင့်ရေးနေရာတွေမှာကလေးတွေကို
စစ်သားဖြစ်အသုံးပြုတာတွေမရှိဘူးကိုယ့်ရဲ့တပ်ဖွဲ့ဝင်ဘသူမဆိုကလေးနဲ့ပတ်သက်ပြီးတော့အကြမ်းဖက်မှုတွေမကျူးလွန်မှုစောင့်ကြည့်တဲ့အပိုင်းပါဝင်ပါမယ်စောင့်ကြည့်ရုံနဲ့မကသေးပါဘူးတကယ်လို့ကလေးနဲ့ပတ်သက်ပြီးတော့ချုပ်ဖောက်မှုတွေဖြစ်နိုင်လားဒါနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မှုကျူးလွန်မှုတွေရှိနိုင်လားရှောင်းတခင်စစ်ဆေးမှုတွေဒါနဲ့ပတ်သက်ပြီးလိုအပ်ရင်လိုအပ်တယ်လို့စုံစမ်းစစ်ဆေးမှုအပိုင်းရှိပါလိမ့်မယ်အဲဒီတော့တာဝန်ရှိတဲ့သူတွေအနေနဲ့တရင်တက်ဖွဲ့တွေအပြင်သူတို့လှုပ်ရှားနေတဲ့ဒေသအတွင်းမှာဒါမျိုးတွေရှိလားမရှိလားစုံစမ်းအောင်နေမကဘဲနဲ့ဒါကိုကျွန်တော်တို့စစ်ဆေးခွင့်တွေရှိပါမယ်ကလေးတွေပေါ်မှာအကြမ်းဖက်မှုတွေရှိလာပြီဆိုရင်တော့ဒါကတော့အကြမ်းဖက်မှုမှန်ကန်တယ်တေချာတယ်ခိုင်လုံတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့အတီးပြုတ်ဖို့လိုအပ်ပါတယ်အတီးပြုတ်ပြီးတော့ဒီကိစ္စကိုကျွန်တော်မှတ်တမ်းတင်ထားယူနေမရပါဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့ချုပ်ပေါက်ခံရတဲ့ကလေးတွေကလေးစစ်သားဖြစ်အသုံးပြုခံထိလို့ရှိရင်သူ့ကိုတက်ထက်ကနေအမြန်ဆုံးဖယ်ရှားပြီးတော့သူ့ရဲ့နေရရင်းကိုပြန်ပို့တဲ့ reintegration ဆိုတဲ့လုပ်ငန်းတွေဒါမှမဟုတ်ရှင်မိသားစုနဲ့ပြန်လည်ဆုံတွေ့ပြီးတော့အနိုင်မဲ့ reunion ဆိုတဲ့အစီအစဉ်တွေချုပ်ပေါက်ခံရတဲ့ကလေးနဲ့ပတ်သက်တဲ့လူအပ်တဲ့ကျမ်းမာရေးစိတ်ပိုင်းဆိုင်ရာကုစားမှုဒီအစီအစဉ်တွေပံ့ပိုးတဲ့အထိပါပါလိမ့်မယ်ဒါမှသာကျွန်တော်ဒီကလေးနဲ့ပတ်သက်ပြီးတော့ချုပ်ပေါက်မှုဆက်လက်မဖြစ်ပဲသူ့ကိုအမြန်ဆုံးကူညီမှုပေးနိုင်မှာဖြစ်ပါလိမ့်မယ်ဒါတွေမကသေးပါဘူးကျူးလွန်တဲ့သူအနေနဲ့ရွေးချက်ရှိရှိနဲ့ကျူးလွန်တာတွေဒါကိုတိတိနဲ့ကျူးလွန်နေဆိုလို့ရှိရင်တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူ့ရဲ့တာဝန်ယူမှုတာဝန်ခံမှုအပိုင်းကိုလည်းဖော်ဆောင်ပေးဖို့လိုအပ်ပါတယ်အဲ့နေရာမျိုးမှာစုံစမ်းစစ်ဆေးမှုတွေကြားနာမှုတွေတက်ရောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ထိရောက်တဲ့အရေးယူမှုတွေဖြစ်ဖို့အတွက်တရားရေးဌာနအမျိုးသမီးကလေးနဲ့ကျွန်တော်တို့တခြားသောသက်ဆိုင်ရာဌာနတွေရဲ့အရေးယူမှုလုပ်ငန်းစဉ်တာဝန်ယူမှုတာဝန်ခံမှုလုပ်ငန်းစဉ်ကိုလွှဲပြောင်းပေးဖို့လိုအပ်ပါတယ်ဒါတွေပြီးလို့ကျွန်တော်တို့လှုပ်ဆောင်သွားတဲ့ချိန်မှာတော့ဒီကလေးတယောက်အတွက်သူ့ရဲ့ကလေးဘဝပြန်လည်ရှင်သန်နိုင်မှုအတွက်တခြားသောသက်ဆိုင်ရာကုလသမဂ္ဂအေဂျင်စီအရက်ဖက်ဆိုင်ရာအဖွဲ့အစည်းနဲ့ပူးပေါင်းပြီးတော့ဒီကိစ္စကိုပြန်ပြီးတော့ကလေးအတွက်အကူအညီပေးနိုင်မှုအတွက်ရေးရှည်လုပ်ငန်းစဉ်တွေပေါင်းဆက်လှုပ်ဆောင်ခြင်းအပိုင်းဒါတွေအမြင့်မြတ်ပါဝင်ပါတယ်အဲဒီတော့တစ်ဖက်မှာလည်းကျွန်တော်တို့ကစောင့်ကြည့်ရေးလုပ်ငန်းတွေမကဘဲနဲ့တစ်ဖက်မှာအရေးကြီးတဲ့တိုင်ကြားမှုရန်ရလည်းလိုအပ်ပါတယ်အဲဒါတိုင်ကြားမှုရန်ရမှာတော့ကိုယ့်ရဲ့အဖွဲ့အစည်းတွင်းမှာကိုယ့်ရဲ့တပ်ဖွဲ့တွင်းမှာကျူးလွန်နေတဲ့ကိစ္စတွေကိုစုံစမ်းစစ်ဆေးတိုင်ကြားတဲ့ internal monitoring reporting mechanism ဆိုတာတည်ဆောက်ပါလိမ့်မယ်ကိုယ့်ရဲ့အဖွဲ့အစည်းတွင်းကိုယ့်ရဲ့တရင်တပ်ဖွဲ့တွင်းကိုယ့်ရဲ့ရဲဘော်ရဲမေတွေကြားထဲမှာဒါမျိုးနဲ့ပတ်သက်လာလို့ရှိရင်တိုင်ကြားနိုင်တဲ့စုံစမ်းစစ်ဆေးနိုင်တဲ့အတွင်းပိုင်းရန်ရတစ်ခုရှိဖို့လိုအပ်ပါတယ်ဒါမှသာဖြစ်လာလို့ရှိရင်သက်ဆိုင်ရာဝန်ကြီးဌာနသက်ဆိုင်ရာဒီစစ်ဦးစီးချုပ်သက်ဆိုင်ရာတရင်တပ်ဖွဲ့တာဝန်ရှိတဲ့သူတွေနဲ့ဒါကိုအမြန်ဆုံးကျွန်တော်တို့ဒီတိုင်ကြားမှုဖော်ဆောင်နိုင်မှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကိုယ့်ရဲ့ဒေတာအတွင်းမှာကလေးနဲ့ပတ်သက်ပြီးတော့ချိုးဖောက်မှုတွေဖြစ်လာရင်ပြည်သူလူထုကိုယ်တိုင်ကတိုင်ကြားနိုင်မှုလည်းလိုအပ်ပါတယ်ပြည်သူတွေမြင်ရတဲ့ကိစ္စတွေပြည်သူတွေကြားရတဲ့ကိစ္စတွေပြည်သူတွေကြုံရတဲ့ကိစ္စတွေကိုဒီသက်ဆိုင်ရာကာကွယ်ဝန်ကြီးဌာနကိုတိုက်ရိုက်ပေးပို့နိုင်တဲ့လုပ်ငန်းစဉ်ရန်ရလည်းရှိဖို့လိုအပ်ပါတယ်ဒီလိုမျိုးလုပ်ငန်းစဉ်ရန်ရတွေကိုတော့ကျွန်တော်တို့ NUG အစိုးရနဲ့ MOD တခြားသောသက်ဆိုင်ရာဝန်ကြီးဌာနများရဲ့ website တွေ messenger တွေ twitter တွေစတဲ့နည်းလမ်းတွေမှာတိုင်ကြားနိုင်မှုအတွက်လှုပ်ဆောင်ထားပါတယ်အဲတော့လက်နက်ကင်ပြည်ဖွားအတွင်းမှာရှိတဲ့ကလေးတွေရဲ့အပေါ်မှာအကြမ်းဖက်မှုတားဆီးဖို့အတွက်တစ်ဖက်ကကျွန်တော်တို့စောင့်ကြည့်ရန်ရလိုအပ်ပါတယ်တစ်ဖက်ကတိုင်ကြားရန်ရတွေလှုပ်ဆောင်နေလျက်ရှိပါတယ်ဒါအပြင်ကလေးတွေပေါ်မှာအခွင့်အရေးချိုးဖောက်မှုဘယ်သူမှလှုပ်ဆောင်ပိုင်ခွင့်မရှိဘူးဆိုတော့အသိစိတ်တက်ကိုတိုးမြင့်ပေးဖို့လည်းလိုအပ်ပါတယ်ဒါကြောင့်မလို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆောင်ရံများရှောင်ရံများကိုစီရေးဆိုင်ရာကျင့်ဝတ်တွေမှာအတိအလင်းပေါ်ပြထားပါတယ်ပါဝင်ကြတဲ့သူတိုင်းသူတိုင်းကလည်းဒီကိစ္စကိုငါတို့မချိုးဖောက်ဘူးငါတို့ကာကွယ်မယ်ဒါငါတို့ရဲ့တန်တိတ်ထန်ဖြစ်တယ်ဆိုတာလက်ခံဖို့အတွက်လိုအပ်ပါတယ်အဲ့တော့ပါဝင်ထားတဲ့အချက်တွေကိုအများပြည်သူသိအောင်ကိုရတရင်တက်ဖွဲ့အတွင်းမှာဒါတွေလိုက်နာဖို့အတွက်တစ်ဖက်ကလည်းပညာပေးလုပ်ငန်းတွေလှုပ်ဆောင်မှုလိုအပ်တယ်လို့တစ်ဖက်ကလည်းတရင်တက်ဖွဲ့တွေမှာဒီကိစ္စတွေကိုကာကွယ်စောင့်ရှောက်ဖို့အတွက်ညွှန်ကြားချက်များကိုတေချာထုတ်ပြန်ပြီးတော့ဆွေးနွေးမှုတွေလှုပ်ဆောင်သွားဖို့လိုအပ်ပါတယ်။ဒါကြောင့်မလို့
အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရောပြည်သူ့ကာကွယ်တပ်ဖွဲ့တွေကြားထဲမှာရောလက်နက်ကင်ပြည်ခွားတော်မှရှိတဲ့ကလေးတွေကိုအကြမ်းဖက်တာတွေမဖြစ်ဖို့အတွက်စောင့်ကြည့်ခြင်းလုပ်ငန်းစဉ်အစီရင်ခံခြင်းလုပ်ငန်းစဉ်ဥပဒေအရပြဋ္ဌာန်းပြီးတော့လူတွေလိုက်နာဖို့အတွက်ဖော်ဆောင်တဲ့လုပ်ငန်းစဉ်ဒါအပြင်ပညာပေးမှုလုပ်ငန်းစဉ်နဲ့လှုပ်ဆောင်ရရှိပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မှုတွေပူးပေါင်းပါဝင်မှုတွေရှိလာရင်တော့လက်နက်ကင်ပြည်ပကတွင်မှာရောက်ရှိနေတဲ့ပြည်သူတွေလည်းကာကွယ်နိုင်မယ်။ကလေးသူငယ်တွေကိုလည်းကျွန်တော်တို့ဘက်ကကာကွယ်စောင့်ရှောက်နိုင်မယ်။အကျန်းဖက်စစ်ကောင်စီကိုတွန်းလှန်ရင်းတော်လှန်ရင်းနဲ့ကိုယ့်ရဲ့တက်တီကြားထဲမှာကလေးသူငယ်တွေကာကွယ်စောင့်ရှောက်အောင်မယ်ဆိုတဲ့လမ်းညွှန်မှုတွေကိုလေးစားလိုက်နာနိုင်မှာဖြစ်တဲ့အကြောင်းပြောကြားလိုပါတယ်ခင်ဗျာ။